Okay, that's a PYB, PY, general, when we have Lara, and I shall care when I'm being code doors of general VS code. That's so yen, my point, I be, that I let pay the Okay, that's a VS code point. VS code point, I'm so general, daddy of young Jimmy. To what the man, general set up low, I'm in Yaman, to what Napine low, I'm in general, the Sava Saga set up cool in low, and Sava Sai Zora, the Lara Batch and set up cool in low, and Lara Batch and general combos I have cool in a logo. General, I don't know, the command you ran me. Okay, general Dima, be Balabulu let you out, Lura or Dima Tabo. General D. Go Leo, General Dua Gibra, the after plate of PHP, so a palm, eh, D. O. Inertia Satoma solution. After plate of PHP, few find a palm, so early let you know, this how be name, few find a machine as resources there, few same machine, a damn general, after plate of PHP Leo, General D. Salpi name. Okay, that's the damn general, the Aleo Tabby, save low alarm. ပြီးရင်ဒါကတော့ကျွန်တော်ဒါဆာဗာဆိုင်မှာဒါအစဉ်ပြေပြီ client side တော့ကြည့်မယ် client side မှာဘာတွေလိုလဲဆိုတော့ဒီမှာဒါလေးပေါ့ကျွန်တော် Okay, that's solution to my inertia GS Leo, inertia view Leo to the higher package at Twin UAV. General Lua at the Hoover generate NPN install view Leo. Generate view GS Leo to Twin Milame. Being a general Balobo Ludi Less or Dima setup Lobo Daliba Jammer, view GS, and better setup people. View GS in Asha Pare, setup Leo, general Lobby Lame, and I'll pay five my lower as well. Resource X here, GS here, Aptor GS finally, my Dalobia. Dalia Mluo, Dalio Pelaga, Kitalio Taylor. Being control as name, save low light. ပြီးလို့ရှင်ကျွန်တော်ဘာကြံအောင်မလဲဆိုတော့ကျွန်တော်ဒါလေးကိုပြီးသွားပြီလို့ပြောလို့ရတယ်အဲ့တော့ကျွန်တော်ဘာလို့ဝတ်ချင်လဲဆိုတော့ npm run watch ဆိုပြီးတော့ဒီ file လေးအပြောင်းအလဲရှိသမျှကိုကျွန်တော်လိုက်ပြီးတခါဆောင်းကြည့်နေအောင်အဲ့ command လေး run ဖို့လို့ရတယ် okay အဲ့တော့ npm run watch ตะคายไล่รันไปนี่มาเอาอะไรลงไปไล่มั้ยอะแล้วส่วนยืนดูตะคายที่มาอัศจรรย์ไปว่าไล่มั้ยพนักนี่ส่งไล่ป่ะเออร์อะไรที่ทุกตะลาไปดาบาโอเปล่าเลยสรุปที่มาดอทเพจเลยสรุปที่เออร์อะไรที่ที่มาเออร์ตัดน่ะป่ะดีกว่าอ่ะมันนี่เออร์ไม่ถูกป่ะเราเราไปบ่โดนน่ะป่ะบาเลยสรุปที่เพจเลยสรุปไฟล์นี้โจเราตีซ้อบ่รู้ป่ะดิเพจเลยสรุปไฟล์นี้มาป่ะเราคอมโพเนนต์นี่โจเราชี้มาป่ะดาอินเนอร์เชียตัดมาไปได้ตัวด็อกคิวเมนต์ด็อ
view ဆိုပြီးကျွန်တော်ရေးလိုက်မှာ okay file folder ကြီးဖြစ်နေတယ် home dot view ဆိုပြီးကျွန်တော် view component လေးတခုကျွန်တော်တိဆောက်ပေးလိုက်မှာ okay ဒါဆိုဒီထဲမှာကျွန်တော်နာမမရေးတာတွေကိုရောလောလောဆယ် template ဆိုပြီးတော့ view.js component လေးတခုကျွန်တော်တိဆောက်ထားလိုက်မှာ div ပြီးလို့ရှိရင်အဲ့ထဲမှာ h1 လေးနဲ့ I am home component from view ဆိုပြီးကျွန်တော်ရေးလိုက် okay အဲ့စာလေးကိုကျွန်တော်တို့ဟိုဘက်မှာ Laravel controller route တွေကနေ length ခေါ်တုံးကြည့်မယ်။အဲ့ဒီတော့ကြောင့်မယ် inertia ကိုတုံးရတာပါ။တကယ်ကို mic ပါတစ်ချက်ကြည့်လိုက်ပါ။ကျွန်တော်အရင် controller ကနေခေါ်တုံးဖို့အတွက် php artisan make text make controller ဆိုပြီး controller တစ်ခုဒီဇိုင်းလိုက်မယ်။ text controller ဆိုကျွန်တော်ဒီဇိုင်းလိုက်မယ်။ဒါဆိုရင် controller တစ်ခုဒီဇိုင်းပြီးပါပြီ။အဲ့ဒီတော့ဝင်ကြည့်မယ်။ test controller လည်းဝင်ကြည့်လိုက်မယ်။ပြီးကျွန်တော်အထက်မှာကျွန်တော်ပုံမှန်လုပ်နေကြတိုင်းပဲ function လေးကိုကျွန်တော်တို့ရေးလိုက်မယ်။ဒါ blade တွေခေါ်တဲ့ function ပုံစံရေးတဲ့ပုံစံမျိုးကျွန်တော်ရေးနေတာ။အခုကအဲ့ controller တွေကနေဘာတွေလှမ်းခေါ်မလဲဆိုတော့ကျွန်တော် view.js component တွေကိုလှမ်းခေါ်မှာဘာကိုအခုညယူပြီးတော့ကျွန်တော်လှမ်းခေါ်မှာလဲဆိုတော့ inertia ကိုကျွန်တော်ယူပြီးခေါ်တော့မှာ inertia ကိုယူတော့မှာ
ဟုတ်ပြီနော် inertia နဲ့ပတ်သက်တဲ့ဟာလေးကိုကျွန်တော်တို့ import လုပ်ပေးဖို့လိုတယ်အဲ့ဒါလေးကဒီမှာကျွန်တော်ဒါလေးနဲ့ import လုပ်ပေးလိုက်မယ်ဒါဆိုရင် inertia ဝင်သွားပြီဝင်သွားပြီဆိုရင်ကျွန်တော်တို့ဒီမှာ render method လေးနဲ့ကျွန်တော် vue.js component နဲ့လမ်းခေါ်လို့ရတယ်ဟုတ်ပြီနော်ကျွန်တော်နာမည်ပေးရတဲ့ component နာမည်ကပါလဲဆိုတော့ home ဆိုတာဟုတ်ပြီနော် pages ဆိုတာသူ default ထဲမှာတခါထည့်ထားပြီနော်အဲ့တော့ pages ကိုကျွန်တော်တခါခေါ်ပေးစီရမလို့ဟုတ်ပြီနော် file လမ်းကြောင်းရေးပေးစီရမလို့ဒီထဲမှာတခါကျွန်တော် component နာမည်တန်းရေးလို့ရတယ်တကယ်ထဲထဲမှာ folder ရှိနေနော် folder နာမည်တစ်ဆင့်ကျွန်တော်ရေးပေးရတာပေါ့အခုကတော့ folder ထဲထဲမှာမရှိတော့တဲ့အတွက် component ကိုတန်းခေါ်လိုက်လို့ရတယ်အခုတော့ကျွန်တော်ဒီလိုလေးကျွန်တော်ရေးလိုက်မယ်ပြီးရင်ကျွန်တော်စမ်းကြည့်ဖို့အတွက်ကျွန်တော်တို့ဒီ web.php မှာကျွန်တော်လှမ်းပြီးစမ်းကြည့်လိုက်မယ်အဲ controller လေးကိုလှမ်းခေါ်ပြီးစမ်းကြည့်လိုက်မယ်ကဒီ function လေးကိုဖြတ်လိုက်မယ်ကျွန်တော်တို့ laravel မှာအခု controller ခေါ်တဲ့ပုံစံပြောင်းသွားပါပြီကျွန်တော်တို့ဘယ်လိုခေါ်ရလဲဆိုတော့အရင်ဆုံး controller ခေါ်လို့ရှိရင်ကျွန်တော်တို့ဒီဟာလမ်းကြောင်းလေးကို namespace လေးကိုအရင်ထည့်ပေးရပါတယ်အဲ့တော့ namespace လေးကဘာလဲဆိုတော့ app ထဲက http ထဲကဒါ laravel အဲ့မှာပြောင်းသွားတဲ့ပုံစံနော်မင်းတို့လည်းသိမှထင်ပါတယ်မသိရင်ကျွန်တော်ဗီဒီယိုကျွန်တော်ဟိုပိတ်ဆက်မှာတင်ပြထားပါတယ်ဆက်သွားကြည့်ပေးပါ Okay app ထဲက http ထဲကပြီးတော့ controller ထဲကဘာလဲဆိုတော့ကျွန်တော်ဒီစားလိုက်တဲ့ task controller Okay ဒါဆိုလို့ရှိရင်ဒါကျွန်တော် controller လေးကိုလှမ်းခေါ်သုံးလိုက်တာပါဒါလေးကိုကျွန်တော်အခုယူသုံးလို့ရပါပြီ task controller class ဆိုကျွန်တော်ယူသုံးလို့ရပြီပြီးရင်ကျွန်တော်တို့လှမ်းပြီးခေါ်သုံးမယ် method ကဘာ method လဲဆိုတော့ index ဆိုတဲ့ methodအမှန်တည်း inner ဆိုတဲ့ method ကျွန်တော်ခေါ်တော့မယ်အဲ့ inner ဆိုတဲ့ method ကဘာ return ပြန်ပြီးတာလဲဆိုတော့ view component တစ်ခုလှမ်းပြီး return ပြန်ပြီးတာဒါကျွန်တော် controller တွေကနေပြီးတော့ view component တွေလှမ်းခေါ်တော့တဲ့နီးပါ Okay ကျွန်တော်လှမ်းပြီးစမ်းဖို့အတွက်ဒီမှာ php artisan serve ဆိုပြီးကျွန်တော် run ကြည့်လိုက်မယ်ဒါဆိုအလုပ်ဖြစ်လာကြည့်ကြည့်အောင်ကျွန်တော်ဒီမှာ run ကြည့်ကြအောင်ဒါဆိုရင်သူဒီမှာအလုပ်မလုပ်ဘူးထင်တယ်ခြောက်ခြောက်ကြည့်အောင်ပြန်ပြီးတော့ Okay ခဏလေးနော်ကျွန်တော်အလုပ်လုပ်လားမလုပ်လားကြည့်ဖို့အတွက်ကဒါလေးကိုပြန် run ကြည့်မယ်ဒါဆိုရင်လောလောပါ Okay ရပါပြီเนาะဒါဆိုလောလောပါပြီဒါကျွန်တော်တို့အခုလောက်ပါတဲ့ပုံစံလေးကတကယ်ကိုမိုက်ပါတယ်ဒါဘဲကနေကျွန်တော်တို့ခေါ်သုံးရတယ်ဆိုတော့ချက်ကြည့်ပေးပါဒါကျွန်တော်တို့ controller ကနေလမ်းခေါ်သုံးရတဲ့ပုံစံလေးပါ controller ကနေပြီးတော့ inertia ရဲ့အကူအညီနဲ့ကျွန်တော် vue.js component တစ်ခုလမ်းခေါ်သုံးရပါလမ်းခေါ်သုံးရတဲ့ပုံစံလေးပါဟုတ်ပြီเนาะကျွန်တော်အရင်တော့အဲ့လိုလောလောကူကူမရပါဘူးအခုနောက်ပိုင်းကျရင်ကျွန်တော်တို့အဲ့လိုမျိုးရအောင်သူလုပ်ပေးရပါတယ် inertia ရဲ့အကူအညီနဲ့ပြီးတော့ကျွန်တော်နောက်ပိုင်းဘာတွေပါထပ်လုပ်လေးရလဲဆိုတော့ကျွန်တော်တို့ကျွန်တော်ပြပေးမယ်เนาะကျွန်တော်ဒီလိုမျိုး data တွေပါကျွန်တော်တို့ပထမခါရဲ့လှမ်းပြီးပို့လို့ရပါတယ်ခဏလေးဘယ်နှမ်းမှလည်းမသိကျွန်တော်ပြပေးမယ် data တွေလှမ်းပို့လို့ရတဲ့ဟာလေးဒီ routing နဲ့မှတင်တယ်ဟုတ်ပါပြီဒီမှာဒီ routing နဲ့မှကျွန်တော်ဒီလို data တွေပါကျွန်တော်လှမ်းပို့လို့ရအောင်သူကလုပ်ပေးထားပါတယ် documentation မှာတခါရဲ့ရှိပါတယ်တကယ်အောင်မိုက်ပါတယ်ကျွန်တော် inertia လေးကိုမိတ်ဆွေစမ်းသုံးကြည့်လို့ရအောင်ကျွန်တော်တခါရဲ့ကျွန်တော်ဒီနေ့ trick လေးအနေနဲ့ကျွန်တော်သင်ပေးလိုက်ခြင်းဖြစ်ပါတယ် Okay ဗီဒီယိုလေးရှေ့သွားရတယ်တောင်းပန်ပါတယ်ခင်ဗျနောက်တဲ့သင်ခန်းစာတစ်ခုမှကျွန်တော်နောက်ထပ်နေ့မှာလည်းကျွန်တော်ဒီလိုမျိုးတွေတင်မှာဖြစ်တဲ့အတွက်ကြောင့် page လေးကို like လုပ်ပေးတာကိုကျွန်တော်တောင်းဆိုချင်ပါတယ်